အားလုံးပဲမင်္ဂလာပါခင်ဗျာအဆွေတော် channel ကနေပြန်လဲကြိုဆိုပါတယ်ဒီနေ့မှာတော့ခြေတော်တင်ခံရခြင်းဘောင်ကျော်ခြင်းနဲ့ကြာကူလီဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်မင်းသုံးမင်းတရားကြီးမှာမိဖုရားမောင်မမိတ်တန်ကိုလို့တော်196ပါရှိတော်မူတဲ့ညာနေတိုင်းလင်အဆောင်ရနန်းရမိဖုရားများမှတပါအခြားကိုလက်တန်ရှင်းကုန်ကြတော့မောင်မမိတ်တန်ကိုလို့တော်တို့သည်နန်းတော်လေသာဆောင်၌နေ၍မင်းကြီးအားခါစားဝင်ကြရလေတဲ့မောင်မမိတ်တန်ကိုလို့တော်တို့ဒီဒူးတုပ်၍ပြပြဝတ်တော်ခါစားကြရလေတဲ့မင်းကြီးဒီမိတိအတွက်ကြောင့်မသိလေသာဆောင်တို့အနောက်လေကားမှတက်၏ထို့ကြောင့်လဲပြပြဝတ်တော်နေတော်မိမအပေါင်းတို့ကိုနောက်မှသာမြင်ရလေ၏မင်းကြီးဒီမိမများကြားလမ်းလျှောက်ပြီးလင်မိမတူဤကြောအပေါ်တို့ညာခြေတော်ကိုမြှောက်လျက်ညံသာစွာတင်တော်မူ၏ထိုအသင်ခံရတော့မိမသည်မင်းကြီးအားမော်ဖူးခွင့်မရလေပဲဝတ်တော်မပြတ်နောက်တို့တဖြည်းဖြည်းတရွေ့ရွေ့ဆောက်ကားဆက်ရခန်းတို့ဝင်၍မင်းကြီးအားပြုစုရန်စောင့်ရှောက်ရလေတည်းဤဒီကိုပင်ယနေ့ခေတ်အခါ၌အမျိုးသမီးများအတ္တမအပြုကြံ့ခံရသည်ရှိသောမည်သူတော့ဖြင့်ခြေတော်တင်ခံလိုက်ရသည်ဟုပြောဆိုသုံးနှုံးကြလေ၏နှောင်းလူတို့မှတ်သားကြကုန်လော့ဘောင်ကျော်မလာနဲ့မင်းသုံးမင်းကြီးခမညာမိဖုရားမောင်မမိတ်တန်ကိုလုတ်တော်တွေက196ရောက်တစ်နှစ်ကို365ရက်တွက်ကြည့်ပေါ့တနေ့နေလို့နှစ်ကြိမ်စောင်းတော်ကူးနိုင်ဖို့တောင်မမြင်စောင်းတော်ကူးဆိုတဲ့စကားကလည်းအဲ့ဒီကအစပြုတာယောက်ျားများမိမရှုပ်ပြီးဆိုရင်ရင်ရင်ကြည်ကြည်ပြောချင်တဲ့အခါစောင်းတော်ကူးနေပြီလို့ပြောကြတယ်။တချို့မောင်မငယ်ကိုလို့တော်ငယ်တွေများဘယင်အနာတော်ကောက်ခံရလက်ထိုးခံရဆက်သခံရလို့ဒါရောက်လာတာဘာမှကိုနားမလည်သေးကြဘူး။ဒီတော့လေလူပြိုတော်သားအချို့နဲ့ညီဆွန်းကြလေတပေါ။မင်းသုံးမင်းကြီးတီးတော့အမိန်ထုတ်တယ်။အနောက်ဆောင်တို့ကူးတော်ယောက်ျားဟုသည်မတက်အိုက်တော်လွဲပါတယ်။လူပြိုတော်သားတွေကမိမလိုဝတ်ပြီးအနောက်ဆောင်ကိုဝင်ထွက်ကြတဘောမင်းသုံးမင်းကြီးတိပြန်တော့အမိန်ထတ်ထုတ်တယ်အနောက်ဆောင်အဝင်မှာတက်သားပေါင်ကိုတန်းထိုးစေအနောက်ဆောင်အဝင်အထွက်ပြုတ်သူဟုသည်မထိုးပေါင်တန်းမှာကြော်ခွဝင်ထွက်ကြစေပေါင်တန်းအားတင်းကွဓာထန်နှုတ်မှနေညှင့်မပြက်ခါစားထန့်ရွက်စေရှေးတုန်းကအမျိုးသမီးတွေဝတ်ရက်ထမင်းဆိုတာလဲတိတော်မူတဲ့အတိုင်းပါပဲပေါင်နှန်းကိုခွာကြော်လိုက်တာနဲ့ဒူးအထက်ပေါင်နှန်းသားကိုလှစ်ခနဲမြင်ရတဲ့ရှေးခေတ်ယောက်ျားဆိုတဲ့ဟာကလည်းထိုးခွေးမြင့်ကြောင်ကဒူးအထက်ပေါင်တန်းတစ်လျှောက်အပြည့်ရဲ့ဒီတော့ကပေါင်နှန်းကိုခွာကြော်လို့ပေါင်နှန်းသားကိုလှစ်ခနဲမြင်ချင်းထိုးခွေးမြင့်ကြောင်မြင်တာနဲ့တင်းကော့အဆောင်များကဖမ်းတက်တဲ့အဲ့ဒီကအစပြုလို့ကျုပ်တို့ချင်းပြတနာတစုံတရာတက်ကြရင်ဟဲ့ကောင်မင်းစကားပြောတာကြည့်ပြောပေါင်ကြော်မလားနဲ့တန်းကြော်မလာနဲ့မင်းစကားတွေကဘောင်ကြော်နေပြီးတေသွားမယ်ငါပါမှတ်နေလေဒီစကားဒီကစတပြားနောင်လူတို့မှတ်ကြကုန်လို့ကြာကူလီအချစ်ဆိုတာကလည်းခတ်သားခိုးစားရတဲ့အတီးကပိုချိုတီလို့စကားခံရှိတကူမင်းတို့မင်းကြီးရဲ့မောင်းမမိတ်တန်ကိုလို့တော်တွေနဲ့လူပြိုတော်သားအချို့အတော်ဒုက္ခများကုန်တယ်မိမလို့ဝတ်ပြီးလဲဝင်မရတော့ဒါပေမဲ့လူဆိုတာကြံ့ရင်တရားတမို့လားမောင်မကိုလို့တော်တွေရေချိုးတော့နန်းတော်ဆောင်ရဲ့မြောက်ဖက်မှာမြောက်ဥရင်တော်ကံတောင်ဘက်မှာဗုဒ္ဓလိုရေကံရှိတယ်လေအဲ့ဒီကံတွေမှာအခုတာဘာမှမရှိတာရှေးခေတ်ဘရင်ခေတ်တုန်းကပန်းမှန်ဥရင်နဲ့အတော်လေးตายာစဲဆိုပဲကံထဲမှာလဲကြာဖန်းတွေနဲ့တဲ့အခုပြောချင်တာကအဲ့ဒီမှာစတာပဲပြန်မောင်မကိုလို့တော်တွေရေချိုးစင်ချိန်နီးရင်လူပြိုတော်သားတွေကရေကန်တဲကကြာရက်တွေကြာရွက်တွေအောက်မှာပုံရင်းဆောင်ကြတဲ့မိမတွေရေတဲ့ဆင်းမီဆိုတော့မှဆိုင်ရန်ဆိုင်ရန်အတကကြာရွက်အောက်ခိုးပြီးချိန်တွေကြလေတဘောအဲ့ဒီလိုကြာရွက်အောက်ခိုးပြီးချိန်တွေကြရာကကြာခိုးတဲ့ဆိုတဲ့စကားလုံးပေါ်လာရတဲ့ဗျာအဲ့ဒီလိုကြာရွက်ကလေးအောက်ခိုးရင်မောင်မတွေနဲ့ကူလီကူမစကားတွေဆိုကြရာကကြာကူလီဆိုတဲ့စကားလုံးပေါ်လာရတဲ့နောင်လူတို့မှတ်ကြကုန်လို့ဘာပဲဖြစ်ဖြစ်အဆုံးထိနားစင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အချစ်နဲ့ပတ်သက်တဲ့အချစ်အကြောင်းအရာချစ်မှုရေးရာတွေကိုအမြဲတင်ဆက်ပေးတဲ့အဆွေတော် channel ကိုနားစင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်
ပြန်လည်မျှဝေခြင်းသာဖြစ်သည့်အတွက်မူရင်းရေးသားသူကိုခရက်တစ်ပေးပါတယ်ခင်ဗျာ။